ဒီနေ့ကတော့ပြည်သူ့ရဲ့ပထမဆုံးချိန်ထုတ်ပြန်လိုက်တဲ့အမျိုးသားလုံခြုံရေးမဟာဗျူဟာထဲမှာမြန်မာနိုင်ငံမှာရက်ဆက်ကြမ်းကြုတ်တဲ့ဆီယနာတိမ်မှုဟာဒေတာရင်းလုံခြုံရေးကိုထိခိုက်စေပြီးမြန်မာဒီမိုကရေစီအတွင်ကူးပြောင်းရေးကိုပြန်လည်ထူထောင်နေနေရာမှာကူညီဖို့အတွက် ပါဝင်မဟာမိတ်တွေမိတ်ဖက်နိုင်ငံတွေနဲ့နီးနီးကပ်ကပ်ဆက်လက်လှုပ်ဆောင်သွားမယ်လို့ဖော်ပြထားပါတယ်။မြန်မာပြည်တွင်းမှာဆီယနာတိမ်မှုဟာပြည်တွင်းရေးမဟုတ်တော့ဘဲဒေတာရင်းလုံခြုံရေးအန်ဒီအေကိုပါချိန်ချောက်နေတဲ့အနေအထားကိုအမေရိကန်အစိုးရကအတိအကျဖော်ပြလာတာဖြစ်ပါတယ်။ဒါဟာမြန်မာအရေးကိုအမေရိကန်ပြည်ထောင်စုကပြင်းထန်တဲ့ဖိအားပေးမှုတွေနဲ့ဆက်ပြီးလှုပ်ဆောင်သွားမယ်အနေအထားဖ
has done two things. One, ဒီမှာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုနဲ့အာဏာသိမ်းပြီးနောက်ဖြစ်လာတဲ့အကြက်တဲတွေကြောင့်ပေါ်ပေါက်လာတဲ့အကြောင်းအရနှစ်ခုရှိနေတယ်ဆိုတာကိုအမေရိကန်ပြည်ထောင်စုကရှုမြင်ထားပါတယ်အခုကတော့မြန်မာနိုင်ငံအတွက်ကြီးမားတဲ့လူသားချင်းစာနာမှုအကြက်တဲဖြစ်ပေါ်လာစေပါတယ်နောက်တစ်ခုကတော့ဒေတာရင်းတည်ငြိမ်ရေးကိုထိခိုက်စေပါတယ်အာဆီယံကိုထိခိုက်စေတဲ့အင်းအချင်းနိုင်ငံတွေကိုလည
ပေါင်းစပ်မှုဟာမြန်မာဆရာနာရှင်တွေပေါ်ဆက်ပြီးပူပူဖျားပေးဖို့နဲ့တက်နိုင်တဲ့အနည်းနဲ့မှန်သမျှစူးစမ်းပေးဖို့ဆိုတဲ့အမေရိကန်ရဲ့ရှုမြင်မှုကိုအားဖြည့်ပေးလိုက်တာဖြစ်ပါတယ်။ဒါမှသာတိုင်းပြည်ကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်ကြိုးပမ်းနေတဲ့မြန်မာပြည်သူတွေကိုကူညီပေးနိုင်မှာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအမေရိကန်အစိုးရဟာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့တိုက်ရိုက်ဆက်ဆံမှုတွေကိုလူများသိအောင်ထုတ်ပြလာတာတွေ့ရပါတယ်။ဒါတွေဟာဘလို့အကျိုးသက်ရောက်မှုတွေရှိမလဲဆိုတဲ့မေးခွန်းကိုတော့ Scott Marshall ကအခုလိုတုံ့ပြန်ပါတယ်။ And I think it's important to remember that you know we've spoken with ကျွန်တော်အမြင်ပြောရရင်အရေးကြီးပါတယ်။ပြန်ပြီးသတိရဖို့ဒါမြန်မာနိုင်ငံထဲမှာရှိတဲ့တိုင်းဒေသအဖွဲ့အစည်းတွေတိုင်းဒေသလက်နက်ကိုင်အဖွဲ့တွေကကိုယ်စားလှယ်တွေနဲ့အရင်ကတည်းကတွေ့ဆုံဆွေးနွေးပူးပါတယ်။ကျွန်တော်မြန်မာနိုင်ငံမှာရှိတုန်းကလည်းKNU ကရင်မြို့သားစီယုံ KIU ကချင်လူမျိုးရေးအဖွဲ့စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့ကိုယ်စားလှယ်တွေနဲ့မကြာခဏတွေ့ဆုံဖြစ်ပါတယ်။ဂျာရီဟာအခုမှလုံမဲ့အသက်ဆန်းနေတော့မဟုတ်ပါဘူး။တိုင်းပြည်ရဲ့ပြည်ထနာအဖြစ်ရှာပြီးရှေ့ဆက်သွားဖို့ဆိုရင်လူနည်းစုတိုင်းသားတွေရဲ့အခက်အခဲမရှိမဖြစ်လုံနေတယ်ဆိုတာနိုင်ငံတွင်းမှာရှိနေတဲ့လူအများစုကသဘောတူကြပါတယ်။တိုင်းသားလက်နက်ကိုင်အဖွဲ့တွေမကပါဘူး။တိုင်းသားအဖွဲ့အစည်းအတိုင်းဝိုင်းတွေပါဝင်ဖို့လည်းလိုပါတယ်။ဒါကြောင့်သက်ဆိုင်သူအားလုံးနဲ့စကားပြောဖို့နဲ့အမြင်ချင်းဖလှယ်ဖို့အရေးကြီးပါတယ်။ဒါပေမဲ့ရည်ရွယ်ချက်ကဒီမိုကရေစီလမ်းကြောင်းကိုဥတီရှောင်လန်းနိုင်ရင်နဲ့မြန်မာပြည်သူတွေဆုံးဖြတ်မဲ့ Federal State နဲ့စီလုံးညွတ်တဲ့နိုင်ငံဖြစ်ဖို့ပါ။သမ္မတဘိုင်ဒန်အစိုးရအနေနဲ့မြန်မာအပေါ်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုထပ်တိုးပြီးပေးလာတာ NUG အမျိုးသားညီညွတ်ရေးအစိုးရလိုမျိုးအဖွဲ့အစည်းတွေနဲ့ချီးကပ်ဆက်ဆံမှုတိုးမြင့်လှုပ်လာတာတွေရှိပါတယ်။ဒါပေမဲ့ဒီလိုဆောင်ရွက်ချက်တွေဟာမြန်မာပြည်သူတွေပေါ်စစ်ကောင်စီရဲ့ဖိနှိပ်မှုတွေရပ်တန့်သွားဖို့အပြောင်းလဲတွေဖြစ်လာဖို့လုံလောက်မှုမရှိဘဲနှိမ့်ကွေးနေတယ်လို့မြင်ကြောင်း Burma Act မြန်မာနိုင်ငံဆိုင်ရာဥပဒေကို American လွှတ်တော်မှပြဋ္ဌာန်းထားပြီးဥဆောင်ကြိုးပမ်းနေတဲ့ Washington DC အခြေဆိုင် US Advocacy Coalition for မြန်မာအဖွဲ့ရဲ့ပြောခွင့်ရ Mike Huck က VOA ကိုပြောပါတယ် We all also feel like it's just too small a scale we want the US to do more အမေရိကန်ကအကူအညီပေးနေတာတွေဟာအရန်ကိုနည်းလွန်တယ်လို့ကျွန်တော်တို့ခံစားပါတယ်။အမေရိကန်ဆိုရအနေနဲ့ဒီထက်မကပိုပြီးလှုပ်ဆောင်စေချင်ပါတယ်။လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေဒီမိုကရေစီအင်အားစုတွေအတွက်အကူအညီတွေကိုတဖြည်းဖြည်းနဲ့တိုးမြှင့်ပေးနေတယ်ဆိုပေမဲ့ကျွန်တော်တို့လိုချင်သလောက်မရောက်သေးပါဘူး။အမေရိကန်ရဲ့အမျိုးသားလုံခြုံရေးမဟာဗျူဟာရေးဆွဲတဲ့အထက်မှာမြန်မာကိုထဲ့သွင်းဖော်ပြထားတာဟာကောင်းတယ်ဆိုပေမဲ့လက်တွေ့အကောင့်ထဲပေါ်တဲ့အပိုင်းမှာအားနည်းမှုတွေရှိနေတယ်လို့မြင်ကြောင်းနိုင်ငံတကာရေးရာသုံးသပ်နေသူဒေါက်တာခင်ဆောင်ဝင်းက VOA ကိုပြောပါတယ်။မြို့သားလုံခြုံရေးမဟာဗျူဟာပြန်ကြည့်မယ်ဆိုလို့ရှိရင်စကားပြတော့ကောင်းပါလေ။ကျွန်တော်မြန်မာပြည်ကိုနှစ်ကြောင်ပဲရေးရေးတစ်ပိုက်ပဲရေးရေးတမျက်နှာပဲရေးရေးပါလာတာကောင်းတယ်ပေါ့နော်။ကျွန်တော်အဲ့ဒါတော့ကျေးဇူးပါတယ်။ဒါပေမဲ့နောက်ကဆောင်ရွက်မှုနော်အကောင့်ထဲဖွင့်မှုမပါရင်မဖြစ်ဘူး။အထူးသဖြင့်ဒီဆိုရတဲ့ဒီစစ်ကောင်စီနဲ့ဆိုရင်ရှင်းမရဘူး။ဒါအပြင်အမေရိကန်ရဲ့အမျိုးသားလုံခြုံရေးမဟာဗျူဟာမှာတရုတ်ကိုပထဝီအနေထားရအမေရိကန်ရဲ့တခုတည်းသောအကြီးဆုံးချိန်ချောက်မှုအဖြစ်ထိတ်တန့်ဦးစားပေးသတ်မှတ်ထားတဲ့အချက်နဲ့ပတ်သက်လို့တရုတ်နဲ့အိန္ဒိယချင်းမြန်မာနိုင်ငံအနေနဲ့သတိထားကင်တွယ်သင့်တဲ့အချက်တွေကိုလည်းဒေါက်တာခင်ဆောင်ဝင်းကအခုလိုအကြံပေးသွားပါဗျ။စစ်ဆိုရတာလို့သဘောထားရှိမှမသိဘူးနော်။မြန်မာပြည်က
democracy in Azuri, not democracy, so on a Pidu Riga, Dilo, a cat catch Johnny Gamer, American in a ya, no? Pow and Patten Hook, huh? Napirole, Kuni Samahu, but she's not in a chamber. Pakisa Tenora, the Abamuro, Pajamal. Leshi American Baga, and UG Soyane, and Nika Sasamuri, Shini Bime. The U.S. very rarely has recognized opposition governments. The only American Nangan Solo, Maja digging out, Tinin Shasha, Picade, Venezuela Nangan, the Nangan Beshibare. Tamela Dilomoka Sari, Ma, Saint Pimuri, Meshiga Usura, Lakan Tajabare. Sura Daikan, Suyago, Tima Buikisa, Ma, Ganda Chadi, Miaji, Shinibare. Dago Genoru, Mamibo Lubare. Tamet Dolaye, Omin B, NUG Anna Yayin, Dot, Suya Pi, Tima Bukayama, Tijabare. We nine ya Jepani, Yamanang and Epatalu, the Mara Biden, Suya, Petamazo J, Topian like it, Muda Longjo Yi Mahabuare Ma, Yamanangama, yes, Janto de Siana, De Muha, Dedarin Longjo Yego, Tikai Sebi, Yama Democracy, Twin Gupian Yego, Janle to Town Niama, Guni Bo Dwe, Asian Bawi, Mahamed Dwe, Mapan Nangan Dwine, Nini Gaga, Sellet Losan Dwamelu, Pop Yat Habare, Yama di Rema, Siana, De Muha. We recognize that the coup and the crisis since the coup has done two things. One, ဒေတာရင်းတည်ငြိမ်ရေးအတွက်အနေနဲ့ရှိနေတယ်လို့ကျွန်တော်မြင်ပါတယ်။ဒါကြောင့်ဒီအကြောင်းအရာတွေအားလုံးပေါင်းစပ်မှုဟာမြန်မာဆရာနာရှင်တွေပေါ်ဆက်ပြီးပူပူဖျားပေးဖို့နဲ့တနေနဲ့အနေနဲ့မှန်သမျှကြိုးစားပေးဖို့ဆိုတဲ့အမေရိကန်ရဲ့ရှုမြင်မှုကိုအားဖြည့်ပေးလိုက်တာဖြစ်ပါတယ်။ဒါမှသာတိုင်းပြည်ကိုဒီမိုကရေစီလမ်းကြောင်းပေါ်ပြောင်းရအောင်ကြိုးပမ်းနေတဲ့မြန်မာပြည်သူတွေကိုကူညီ
လူများသိအောင်ထုတ်ပြလာတာတွေ့ရပါတယ်။ဒါရီဟာဘလို့အကျိုးသက်ရောက်မှုတွေရှိမလဲဆိုတဲ့မေးခွန်းကိုတော့ Scott Marshall ကအခုလိုတုံ့ပြန်ပါတယ်။ And I think it's important to remember that you know we've spoken with ကျွန်တော်အမြင်ပြောရရင်အရေးကြီးပါတယ်။ပြန်ပြီးသတိရဖို့ကမြန်မာနိုင်ငံထဲမှာရှိတဲ့တိုင်းသားအဖွဲ့အစည်းတွေတိုင်းသားလက်နက်ကိုင်အဖွဲ့တွေကကိုယ်စားလှယ်တွေနဲ့အရင်ကတည်းကတွေ့ဆုံဆွေးနွေးပူးပါတယ်။ကျွန်တော်မြန်မာနိုင်ငံမှာရှိတော့ကလည်းKNU ကရင်မြို့သားစီယုံ KIU ကချင်းလူမျိုးရေးအဖွဲ့စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့ကိုယ်စားလှယ်တွေနဲ့မကြာခဏတွေ့ဆုံဖြစ်ပါတယ်။ဒါရီဟာအခုမှလုံမဲ့အသက်ဆန်းနေတော့မဟုတ်ပါဘူး။တိုင်းပြည်ရဲ့ပြည်ထနာအဖြစ်ရှာပြီးရှေ့ဆက်သွားဖို့ဆိုရင်လူနည်းစုတိုင်းသားတွေရဲ့အခက်အခဲမရှိမဖြစ်လုံနေတယ်ဆိုတာနိုင်ငံတွင်းမှာရှိနေတဲ့လူအများစုကသဘောတူကြပါတယ်။တိုင်းသားလက်နက်ကိုင်အဖွဲ့တွေမကပါဘူး။တိုင်းသားအဖွဲ့စည်းအတိုင်းဝိုင်းတွေပါဝင်ဖို့လည်းလိုပါတယ်။